သာသနာတော်နှစ်2553ခုနှစ်ကောဇာတက္ကရေ1382ခုနှစ်ပြတုလာဆန်းသွားရဲရှမ်းကုန်းတိုင်းတန်လျင်မြို့ဓမ္မဝိဇ္ဇာလယသူဘောဓာယုံကျောင်းတိုက်အတွင်းဝယ်တိထားကိုယ်ွယ်အပ်သောဗုဒ္ဓရုပ်ပွားစင်တုပလင်ရှင်ဆက်ချခြင်းမျက်နှာချက်ဘုရားကျောင်းဆောင်ရှင်ဆက်ချခြင်းပလင်စပွဲကြောက်ပြားစသည်ရှင်ဆက်ချခြင်းအလှူတော်မင်္ဂလာနှင့်ဆက်လျင်၍ရှင်ကျင်ပပြုလုပ်အပ်သည့်အလှူတော်ရှင်ဆက်ချမင်္ဂလာအခမ်းအနားဝယ်ဟောကြားအပ်သောမင်္ဂလာတုတ်အနှစ်ချုပ်တရားဒေသနာတော်ငယ်စဉ်တောင်ကြီးကလေးဘဝကစပြီးဘုရားဘာသာဝင်သူတော်ရှင်တွေဟာမင်္ဂလာတုတ်ကစရပြီးတော့ကြက်မှတ်ကြတယ်ဘုန်းကြီးတို့တွေလည်းဘုန်းကြီးကျောင်းရောက်တဲ့အချိန်ကနေစပြီးတော့ရံမင်္ဂလာဆိုတာကစပြီးတော့မင်္ဂလာတုတ်ကိုကြက်မှတ်ခဲ့ကြတယ်သို့တော့ဒီမင်္ဂလာတုတ်ဟာစာပေအရလေးလာထားကြတော့လဲမိမိတို့ရဲ့လက်တွေ့ဘဝနဲ့အလန်းကွာနေတယ်လို့ဖြစ်တယ်ဒါကြောင့်မို့ဒီကနေ့မိမိတို့လက်တွေ့ဘဝမှာမင်္ဂလာတုတ်အတိုင်းညီတို့မျိုးပုံကျင့်ကြံနေထိုင်ကြမယ်ဆိုတာကိုမင်္ဂလာတုတ်အနှစ်ချုပ်မှာလွယ်ကူရှင်းလင်းစွာအားလုံးနဲ့လက်တွေ့အသုံးချနိုင်အောင်ဆိုလိုတာကမင်္ဂလာလမ်းမပေါ်ပါမင်္ဂလာရှိသောလမ်းမပေါ်မှာလူတိုင်းလျှောက်လှမ်းနိုင်အောင်ဘယ်လိုကြိုးစားရမလဲဆိုတာဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့မင်္ဂလာတုတ်ကိုလက်တွေ့ဘဝနဲ့ဆက်ဟပ်ပြီးတော့ဟောကြားရနာကြားရမှာဖြစ်ပါတယ်။ဒါကြောင့်မဟောခင်မနာခင်ဘုရားမြတ်စွာရဲ့မဟာကရုဏာဂုဏ်ကိုအာရုံပြုကာတိကျုဖွဲ့ဆိုအပ်သောဘုဏ္ဏနာပနာမအာတိတဂါထာကိုရှေးဥစွာရွတ်ဆိုပူဇော်ခြင်းဖြင့်ဘုရားကိုအာရုံပြုကြရအောင်ရှောကပကောတိဟိပိအပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယအများစွာတတဝါဤချမ်းသာစီးပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာချင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအပေမိယံရေတွက်တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတကရာနိဥ္စာတဲ့ချေလဲအင်္ဂါမေတ္တာကြီးမသမိတာနှင့်တထာဇနီဆွန်ကြီးကြီးဟုခြေသီးထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြည့်ရန်ဤတန်ကျူကုတ်အာထုတော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မင်းညို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏိကတသတ္တဝါများယင်ဝဲသားကဲ့သို့တနာချေခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအာနမောယုတိပြောင်းပြောမံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုဆင်းစစ်မသွေဖြစ်ပါစေတတိသာဓုသာဓုသာဓုမင်္ဂလာတုတ်အနှစ်ချုပ်မင်္ဂလာရှိသောလမ်းပေါ်မှာရှောက်လမ်းပါဘုန်းကြီးတို့တွေကုသကံရဲ့အကျိုးပေးထောက်ပံ့မှုကြောင့်လူဘဝကိုရရှိလာကြပြီ
မြတ်စွာဘုရားကလူဘဝရရှိလာလို့ရှိရင်နံပါတ်1အရေးကြီးဆုံးကဘာလဲဆိုတာကိုမင်္ဂလာတော့မှာအစဉ်တိုင်းဟောတော့တာတစ်ခုနဲ့တစ်ခုဆက်ဆက်ယူလို့ရပါတယ်လူဘဝရောက်လာတဲ့အခါမှာအရေးကြီးဆုံးကတော့လူဆိုတာဘဝခရီးလျှောက်လာတဲ့အခါမှာတယောက်တည်းလျှောက်တာမဟုတ်ဘူးလူဘဝရောက်လာကြတဲ့မိသားစုဆိုတဲ့အတိုင်းဝိုင်းနဲ့ရောက်လာတာဖြစ်တယ်ပေါ့မိသားစုအတိုင်းဝိုင်းဆိုတာဟာလူတွေရဲ့ society မှာအသေးဆုံးပေါ့ family society အသေးဆုံးအတိုင်းဝိုင်းလေးတစ်ခုဒါကြောင့်မို့လို့လူဟာအပေါင်းအသင်းနဲ့နေတတ်တဲ့တတ္တဝါလို့တချို့ကဆိုကြတယ်လူတွေမကပါဘူးတခြားတတ္တဝါတွေဟာလည်းပဲအလုံးဟာအပေါင်းအသင်းနဲ့နေကြတာကြီးပါပဲအဲ့တော့လူရဲ့ထူးခြားမှုကဘာလို့ဆိုရင်လူဘဝရောက်လာပြီဆိုရင်သူမှာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ဘုရားမြတ်စွာကအရေးကြီးဆုံးလူဘဝမှာဘာစပြီးအရေးကြီးတာတုန်းလို့ဆိုအပေါင်းအသင်းကစပြီးတော့အရေးကြီးတယ်တာဟုတ်ပြောအပေါင်းအသင်းဆိုတဲ့နေရာမှာတဘာဝပေးလိုက်လို့ပေါင်းသင်းနေရတဲ့အပေါင်းအသင်းကတစ်မျိုးပေါ့ကိုကိုယ်တိုင်ရွေးချယ်ပြီးတော့ပေါင်းသင်းတာကတစ်မျိုးရှိတယ်ပေါ့တချို့ကြတော့တဘာဝကိုကပေးလိုက်သည့်အပေါင်းအသင်းအတိုင်းဝိုင်းကြားထဲမှာရောက်သွားတယ်။ဆိုပါစို့အယူဝါဒမတူကွဲပြားတဲ့အုပ်စုတစ်ခုထဲမှာရောက်သွားပြီဆိုလို့ရှိရင်ထိုအယူဝါဒရှိတဲ့အတိုင်းဝိုင်းတွေရဲ့အတိုင်းယုံကြည်ချက်အတိုင်းဘဝခရီးမှာရှောက်နေကြရတဲ့လူတွေဟာဒီကနေ့ခေတ်ကဘာမှာရှိကြတဲ့လူတွေကိုကြည့်ပေါ့လူမျိုးအသီးသီးမှာအယူအဆအမျိုးမျိုးအပေါင်းအသင်းဆက်ဆံမှုတွေအမျိုးမျိုးတဲ့ကြားထဲမှာလူသွားဖြစ်လို့ရှိရင်ဆိုင်ရာဆိုင်ရာအတိုင်းဝိုင်းထဲမှာရောက်သွားသည့်အတွက်ကြောင့်လူဟာအတွေ့အခေါ်တွေအမျိုးမျိုးပုံစံအမျိုးမျိုးနဲ့ကိုယ့်ရဲ့လုံဆောင်ချက်တွေကြောင့်မို့လို့ကောင်းကျိုးချမ်းသာတွေရကြတာရှိသလိုမကောင်းတဲ့အကျိုးတွေကိုခံစားကြရတာလည်းရှိတယ်ပေါ့ဘဝခရီးမှာဘုန်းကြီးတို့သီရိလင်္ကာမှာနေတော့ကဒီဟိုနိုင်ငံဆိုတာဒီကနေ့မှာတော့ဒူးရီတန်းတဆယ်ခန်းရှိတယ်ပေါ့ဘုရားဘာသာနိုင်ငံလေးတစ်ခုပဲအဲ့ဒီဘုရားဘာသာနိုင်ငံလေးမှာလူမျိုးလေးမျိုးခွဲခြားပြီးတော့သတ်မှတ်ထားတယ်အများဆုံးလူမျိုးကတော့ဆင်ဟာလီလူမျိုးလို့ခေါ်တယ်ဆင်ဟာလီလူမျိုးကိုဗမာတွေကတော့တီဟိုလူမျိုးလို့ခေါ်တာပေါ့အတန်တွယ်လေးပဲကွာဆင်ဟာလီလူမျိုးရှိတယ်မွတ်စလင်ရှိတယ်ဘာဂါဆိုတာရှိတယ်ဟုတ်မူဆလင်ရယ်ဆင်ဟာလီရယ်ဘာဂါရယ်တမီရယ်တို့လူမျိုးလေးမျိုးရှိတယ် official အနေနဲ့အတိအမှတ်ပြုထားတာလေးမျိုးရှိတယ်အဲ့ဒီထဲမှာဒီစရင်ထဲမှာမဝင်တဲ့လူမျိုးတစ်မျိုးရှိသေးတယ်အဲ့ဒါကဘာလို့ဆိုရင်ဝဲဒလို့ခေါ်တဲ့ aborigine ကျွန်းနေလူမူလကျွန်းနေလူရိုင်းနေအဲ့လိုလူမျိုးလည်းရှိသေးတယ်သူကလူကြီးအမတန်နဲတယ်တော်ရီတောင်တွေထဲမှာပဲနေတယ်အခုမဟုတ်ဘူးတောထဲမှာပဲဒီငယ်စဉ်တောင်ကြီးကလေးဘဝကလေးကဘာတင်နှုံးဆိုရင်ညပြစ်တာတင်တယ်လှန်ထိုးတာတင်တယ်အကောင်ကောင်လေးဖမ်းပြီးတော့တပ်ဖြတ်နီးတွေတင်တယ်ဒါပဲရှိတယ်သူတို့မှာနော်ဆိုပါစို့လူဘဝရောက်လာပြီဆိုလို့ရှိရင်လူဟာမွေးလာကလေးကဆိုဆိုင်ယတီတစ်ခုမှမွေးလာတဲ့အတွက်ကြောင့်အဲ့ဒီဆိုဆိုင်ယတီတခုကမကောင်းဘူးဆိုလို့ရှိရင်တပွားလုံးကောင်းနိုင်စရာအကြောင်းမရှိတော့ဘူးလေခုနလိုဆိုပါစို့ဝဲဒဆိုတဲ့လူမျိုးတွေမှသွားပြီးတော့ဖြစ်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့တွေဟာတသက်လုံးတောထဲမှနေပြီးတော့တတ္တဝါတွေအသက်တက်ဖြတ်ပြီးတော့စားတောက်လို့မိမိဘဝကိုရည်တည်အောင်ကြိုးစားပြီးနောက်ဆုံးဟာဘဝတစ်ခုဆုံးသွားကြမှာပဲအဲ့တော့ဒါကဘဝကကံကြမ္မာကပေးလိုက်တဲ့အတိုင်းဝိုင်းတစ်ခုပေါ့ကံကြမ္မာကပေးတာမဟုတ်ဘဲနဲ့တခါတရံကျတော့ဒီမိမိအတိုင်းဝိုင်းထဲကနေပြီးမိမိရွေးချယ်ပေါင်းသင်းတဲ့ပေါင်းသင်းဆက်ဆံတဲ့ပုံကိုယ်တွေရဲ့ဟိုအကျင့်စာရိတ္တမကောင်းမှုကြောင့်မကောင်းတဲ့လူနဲ့ပေါင်းမိသည့်အတွက်ကြောင့်ဒုက္ခရောက်ကြတဲ့ပုံကိုယ်တွေလည်းပဲဒီကနေ့ခေတ်နေရာတိုင်းမှာရှိတာပဲပေါ့နော်အဲ့တော့မြတ်စွာဘုရားကဒါကြောင့်မလို့မင်္ဂလာတော့မှာအသေးဝနာစဘာလနာပဏိတနိစသေဝနာလူလောကရောက်လာပြီဆိုလို့ရှိရင်ပေါင်းသင်းရေးဟာအမတန်မှအရေးကြီးတယ်အတိုင်းဝိုင်းဟာအမတန်မှအရေးကြီးတယ်လို့ဆိုလို့
Kalau kanga bilai deh, tangwai nega yang terpo sudah, apa nama kemar? Tama seni sejarah ne, tama adi nyamio ne, yang terna murom siubo, terau kemar. Kalau jamul, wira nega kau ne bangde ne yaufuha, fuiru deduha, sudah mahbe no, seni sejarah ne udi je thajaya mahbe. Ini lesi gua yau la re kaja dole. Pondin sasana ha lugwa ma de yeji re re. Yeji zonga pala lu sure di nyan kemere poguri ne ma pondin mi bu, atumene mi bu, ma sasana mi bu. Panida lu sure di nyan shire poguri ne sasana mu. Eri lu sasana mu gu jambio biro. Pala ne sasana mi re poguri ha. Dibuwa kyi ma lewe doka miyo zong chondwe ja re. ชินญาณศีลตัวเก่านี่เนี่ยสัสสัมมิยะได้ปุคคุจ้ะรอบัวมาแล้วเอจันเนี่ยนําบัวมาแล้วเป็นฉันตุกะยะได้สุดะอโจริหาอมตะมาฉินชาได้ถ้าภิกษุพาละปณิฏะหลุสุดาบลุปุคคุမျိုးฤดูขอราลงสอเมษวะพยาก็ดา ပြောကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကိုပါဏိတလို့သတ်မှတ်တယ်ပေါ့အဲ့တော့ကောင်းမကောင်းဆိုတာကြတော့ဘာနဲ့ဆုံးဖြတ်တယ်လဲကိုကြိုက်ရင်ကောင်းတဲ့အကောင်းဟာအကောင်းလားလို့ဆိုအဲ့လိုမဟုတ်ကိုကြိုက်တာမကြိုက်တာနဲ့မဆုံးဖြတ်ရဘူးအဲ့တော့ကောင်းတဲ့အတွေးဆိုတာတစ်ဖက်သားကိုအပြစ်မဖြစ်တဲ့အတွေးမျိုးတစ်ဖက်သားကိုညှဉ်းပန်းနှိပ်စက်လို့တဲ့အတွေးမျိုးကိုယ့်ကိုထိခိုက်နစ်နာစ
တွေအကျိုးဖြစ်တဲ့အတွေ့အများတွေအကျိုးဖြစ်တဲ့အပြောအများတွေအကျိုးဖြစ်မဲ့အလုပ်ဒါတွေကကောင်းတယ်လို့သတ်မှတ်ရအောင်အဲဒီလိုလူလောကရောက်လာပြီဆိုလို့ရှိရင်နံပါတ်1ဘုန်းကြီးတို့ဟာရွေးချယ်လို့ရတဲ့ဘဝမှာပေါင်းသက်ဆက်ဆံရေးနဲ့ပတ်သက်ပြီးတော့ရွေးချယ်ဖို့လိုအပ်တယ်လို့ရသော်ဗျာပထမဆုံးမင်္ဂလာခရီးကိုစတင်လျှောက်လှမ်းဖို့ရာအတွက်ဒါကိုဥစွာဟောတာเนาะအဲ့တော့အပေါင်းအသင်းဆက်ဆံမှုကရေးကြည့်တယ်ကဲပေါင်းအသင်းဆက်ဆံပြီးတဲ့အခါမှာလူတွေရဲ့ society တွေနေတဲ့အခါမှာမလုပ်ဖို့လိုအပ်တယ်လဲလို့ဆိုရင်ပူဇာစပူဇနေရနာအလေးပေးယူသည်လေးစားတတ်တဲ့ပုဂ္ဂိုလ်တွေကိုယူသည်လေးစားရမယ်လို့ဒီလိုဆိုလို့ပူဇော်တယ်ဆိုတဲ့စကားလုံးကပါဠိရလာတာဆိုလူတွေကနားလည်နေကြတာပန်းနဲ့ပူဇော်တာတို့ဘာတို့ဒါမျိုးတွေလူဝိထုနဲ့ပူဇော်တာတို့ဒါဟုသာပူဇော်တယ်လို့နားလိုက်ပူဇော်တယ်ဆိုတာညံ့နိုးတယ်အယူသေးပေးတယ်လေးစားတယ်ဒါမျိုးတွေဟာလည်းပူဇော်တယ်လို့ပဲခေါ်တာပဲစိတ်ထဲကအလေးနဲ့ထားတယ်အဲ့ဒီလိုလောကမှာပူဇော်တတ်တဲ့ပုဂ္ဂိုလ်ကိုပူဇော်ခြင်းဖြင့်ကိုယ်မှာအသိဉာဏ်တွေတိုးပွားစေနိုင်တယ်ဒါကြောင့်ကိုယ့်ရဲ့ဝတ္တရားနံပါတ်1ရွေးချယ်ရမှာကအပေါင်းအသင်းရွေးချယ်ပြီးတဲ့အခါမှာကိုယ်အတိုင်းဝိုင်းတိုင်းမှာပူဇော်တိုက်တဲ့လေးစားတိုက်တဲ့ပုဂ္ဂိုလ်တွေကိုလေးစားမိဖို့ဆိုတာဒါတတိယအနေနဲ့မြတ်စွာဘုရားကဟောတာဒါဖြင့်လူလောကမှာရောက်ပြီးချီးပွားတိုးတက်အောင်လုပ်ဖို့မကောင်းတဲ့ပုဂ္ဂိုလ်တွေကိုရှောင်ကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းပြီးပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ယုံဒီလိုလုပ်တွေလုပ်ဖို့ဆိုတာဟာဘယ်နေရာလိုအပ်တယ်လဲလို့ဆိုတော့ရသော်ဗျာကဒီလိုအလုပ်တွေလုပ်မိဖို့အကောင်းဆုံးရွေးချယ်တတ်ဖို့အတွက်ဘာကအရေးကြီးလာပြန်တော့ပဋိရူပဒေသဝါဒတင့်တင့်လျောက်ပတ်တဲ့အရမှနေဖို့ဗမာစကားမှလည်းမရှိတဲ့နော်တရားမပြောင်းသကောင်းမဖြစ်ဆိုတဲ့စကားရှိတယ်သူကအတွေ့အကြုံအမြင်ဟိုအယူဆကျင်ညာဘုဒ္ဓဆိုတာတဏှာနဲ့တဏှာမတူတတ်ဘူးပေါ့အဲ့တဏှာတဏှာပြောင်းလိုက်တဲ့အခါမှာကိုယ်မှာအတွေ့အကြုံအသိတွေရတယ်အသိဉာဏ်ဘောဓုတ္တရအသိရလာတယ်တခုနဲ့တခုရှင်စရာတွေရလာတဲ့အတွက်ကြောင့်ဘယ်ဟာပိုကောင်းတယ်ဘယ်ဟာကညံ့တယ်ဆိုတာကိုနှိုင်းရှင်တတ်လာတယ်ပေါ့တဏှာထဲမှာဆိုလို့ရှိရင်နှိုင်းရှင်မှုမရှိဘူးပေါ့ဒါကြောင့်မို့အကြောင်းအကျိုးအဆိုးအကောင်းကိုသိဖို့ရအတွက်ဘာလို့တော့ဆိုပဋိရူပဒေသဝါဒနေရာရွေးချယ်ပြီးတော့နေဖို့လိုအပ်တယ်နေရာရွေးချယ်ရမယ်ဆိုတာဘာအတွက်ရွေးချယ်ရတာလို့ဆိုရင်ကိုယ့်ရဲ့ရည်ရွယ်ချက်အတိုင်းပဲပညာရေးတိုးတက်ဖို့အတွက်ရွေးချယ်ပါလားစီးပွားရေးအတွက်ရွေးချယ်ပါလား
จำมาเยอะด้วยยุ่ยเฉยมาละสายยาสายยาตัวก้อนเดียร์ดิจันจันจู่ก็อัดเข้าไปแล้วยิ่งมันฉันน่ะก็ยาวกว่านี้ยาด้วยยุ่ยเฉยมาละลูกสุดละตุนี่ฮันเนี่ยตุยยุ่ยเฉยกูรู้อัดได้ปะจำมาเยอะด้วยสุดลูกเสียงเสียงลูกเสียงกูไม่เสียรู้ชาติอุรุก้อนเนี่ยรู้ทำยุ่ยยุ่ยเฉยไปแล้วนี่จ้ามาจีบอัดตัวเดือดเลยปะกูจันจันเยอะด้วยสุดลูกเสียง เสียกองทัพมากองศิริปุกุเนียธานารุจังศิริเนียธานารุเช่นยันเดินลุยอะไรเนียมิวรุยุ่ยเฉยไปแล้วเนียจ้าแต่จะมุลุเอเดนลุยุ่ยเฉยไปแล้วเนียไหนเนี่ยปุกุเรียลอกามาจีบวัดตัวเด็ดตัวอะไรมีอาชีพสิเดบ่ไม่ยุ่ยเฉยไปเนี่ยที่ใดไม่โอ้ใจยาใจนี่ไรเด็กปุกุเรียจ้าจีบวัดตัวเด็กมูอาเนี่ยตัวอะไรแต่จะมุลุยัสสับยาก เนี่ยดีด้าวยุ่ยเฉยไหมเด็กคนนี้ติดเดียวไปเดียวยุ่ยเฉยไหมแล้วจริงใจด้วยยุ่ยเฉยเลยสิบวันยุ่ยด้วยยุ่ยเฉยเลยสูรุษเชนเลยสิบวันลูกลูกเขาเนี่ยเนียมิวยุ่ยเฉยไปแล้วช่วยพยองไปแล้วนิทานยามิเอ้ยตัวเขาเนี่ยจริงใจจู่ก็อัดทบทวนสูรุษเชนเดียร์มาหัวพยองในเนี่ยปกูรุเดียร์ทบขึ้นยาเรเนียมิวรุเดียร์ไล่ซาลุยาเรเนียมิวที่ลูกหามิวยุ่ยเฉยเนียม เอ้ยเราสนุเรียนสอบยากไปดีรูปปฏิทังเอ้ยเราอยู่เฉยไปไม่รู้แล้วก็มาดูเรียกเยี่ยชีส่งตะคุกับบารุสเองกูต้องกำมือลูกเขยเรื่องปกุบเชื่อผัวท่าไม่ได้มาเยี่ยชีเลยที่เราเยี่ยเฉยโบสุระกูต้องกำมือลูกเขยเรื่องปกุบมาหูสุโลเชนเลยคุยมาตาบยามุแต่จะมุปวิสักกระทำปัญญาด่าเลยไม่สอบยาเสียหัวละกูต้องกำมือลูกเขยเรื่องปกุจารอ ตัวมีอะไรเลยดีเนี่ยสิเลยปอเช่นนี้ก่อนนี่เนี่ยเลยจังหวะเด็ดปอถ้าจะมาลุปุ๊บวิสาขะดาบุญญาดากูต้องกำมือสิเกเรปุ๊บกูพิชโพเลยจะอัดเดอเอเรลุสิเกเรปุ๊บกูพิชมาเลยเว้ยแล้วก็ยิ่งมาจีบวัดตัวเดมูฮะพี่ว่ายาไหนเนี่ยปอเอ้ยปุ๊บวิสาขะดาบุญญาดาสีลาบีเรนเอามาเยี่ยชีส่งนอกท่ากูตานังกูตานังมาสีอะไรเมืองลาเดียตะคือบารุสเอง อัตตาตามาปณิธีเด็กกูกูกูก้องท่านให้บุกูใส่เด็กกูพิวพิมพ์ไปมุกถ้าเอเมดามาเยจีเด็กยาสอบยากะสลีวาสอบีรอฮอราชีเด็กแล้วก็มาจีบวัดตัวเด็กผู้ใหญ่ด้วยสลีมิวชีเด็กสลีมิวสุราบาลเลยส่วนเสสุราทีเนียมาตะคุณเด็กคุณเสสับีรอเลบัดตัวเรอยากุสลุขอรับวะนับเด็กกับปณิรูปาติดาวดา เต้นเต้นเลี้ยวไปก็มีแต่ยามาเนจินนั่นนี่ก็ตับบุรีตุบานี่เดียวดูรอดูเขาเนี่ยป้องวิเชนนั่นมาตรงกับอัตตาตามาปณิดีกูกูกูพิวพิมพ์ไปแล้วโอ้โจซาอัตโตเชนนั่นมาเลี้ยงกับปุบิสากระดาปุญญาตากูต้องกำมือลูกเขยเรื่องปุกุฮาร์เลยอ๋อกูต้องกำมือสิเกบิสโลเชนเต้นเต้นเลี้ยวไปเดนเนียกูยาวเด ตัวเขาเนี่ยด้วยเลยตัวเขาเนี่ยด้วยเลยปุ๊กกูฮะกูกูกูพิวพิ้นทิ้งทิ้งไปแล้วนี่จะทิ้งได้หรือเอริลูพิวพิ้นทิ้งทิ้งไปนี่จะลาเลยสโลเชนไหมกูต้องกำมือเด็กขาเสียไปแล้วลบยันเนี่ยลบดีด้วยจังปฏิรูปอะไรได้ยาวยันเนี่ยปฏิรูปอะไรได้ยาวยันตัวเขาเนี่ยด้วยยันเนี่ยอาจจะทำมาปนิดีสุดเลยกูกูกูก้องท่าจะตัวเลย เมื่อไรเดียร์เราหาเด็กคนนี้เด็กคือเสสับีโร่เสสับยากาหัวตัวเราแต่บอกว่าเขายิ่งชอบบีสุดเลยกูว่าดูเด็กดูนี่เด็กไทยเนี่ยนี่ฮะดูเนี่ยปฏิรูปแบบพิเคลาเส้นยันเส้นใจอะไม่ปอปฏิรูปแบบพิบีสุดเลยสิปฏิรูปแบบพิโยเนี่ยลงล็อบล่าสุดมาลงล็อบลงล็อบเด็กพาลูกผู้รู้เลยสิกูบอกมามูดีนะก็อาจจะทำมาปฏิทีเด็กกูกูกูกังอ่ะท่า กูกูกูกังอ่ะท่าเลยสุดเลยที่เบิกผ่าเลยเลยสุดกูมางาบดีแล้วมาพี่ส่งเดี๋ยวสุดพี่ส่งออนไลน์จังตราสว่าอารีเนนี่ดีเลยสุดตราสว่าอารีพี่ออนไลน์ไหมกูจินเดียรีอาบยอนีอากาวลาออนไลน์ไหมผ่าตาเดียร์เนี่ยประเดี๋ยวพี่บอกดูได้เลยเนนี่ไม่สุดเลยสิบอกดูได้สิบุยามะกูเย่ที่อเมียจูสามเย่หมู่รีอาบยอนีดีเลยสุดเลยสิเลย จูซาอัตโตจายาเม่มาเก้าเนี่ยสิทธาเรียกจงหลังเพชรชาบุเก้าเนี่ยเดียร์เรียกจูซาอัตโตผู้สุเรวิริยะเดียร์เรียกยอบานีเดียร์สุลุชินเลยดูอ่อนลงเถอะ
อติปัญญาฤเนบานิธีเลยส่วนนี้แหละอย่าอ่านลงดิเอ้อล่ะอัตตตมะปณิฏิเวกุกุกุก้าวออกท่าเลยสรุปกุกุกุอเส้นเนี่ยล่ะอ๋อจุษาอัธุฐานมาเวก้าวมีเอ้อนี่ลูกมิงคลลัมมะบนมาช่องลั้นลูกกุกุกุก้าวออกท่าดับปีท่าแท้ออกบาริลุบผู้หลูดเลยดิไตตัวดูท่าดับลามาไม่เข้าหูถ้าจะผมยัสสะพะก็ต้องเสร็จปีฮ้อดาก็บ่เข้าติสินซะ ဘောဓုတ္တစီဘုရားဘောဓုတ္တဆိုတာအခုလိုတရားတွေမှာတရားတွေများများနာတယ်တရားစာအုပ်တွေဖတ်တယ်တရားတွေဆွေးနွေးတယ်မိတ်ဆွေတင်ကားတွေနဲ့ကောင်းလို့ရရာတွေပြောကြတယ်ဒါတွေကဘောဓုတ္တစီဘုရားလို့ခေါ်တယ်ပေါ့ဆရာဆရာဘောဓုတ္တပဲဘောဓုတ္တမျိုးစုံစီဘုအထောက်ကြရတယ်လောကမှာဘောဓုတ္တတွေရှိပြီးတော့ ဒီစာဝတ်နေပြည့်စုံဖို့အတွက်လည်းပဲမြတ်စွာဘုရားကသိပ္ပတဲ့လက်မှုပညာတို့နှုတ်မှုပညာတို့ဘဝရည်ရည်အတွက်ဒါတွေလည်းသင်ကြားရမယ်တဲ့လူလောကလူရဲ့လို့ရောက်လာရင်ဘာဟုတ်သက်တင်စသိပ္ပံစဝိနယောစသူသိခိတော်လူတွေရဲ့စည်းကမ်းဝင်နည်းကိုလည်းလိုက်နာထားရမယ်ဆိုပါစို့နိုင်ငံတော်အစိုးရတွေကထုတ်ပြန်ထားတဲ့ဥပဒေတွေရှိတယ်လောကလူကျင်ဝတ်တွေရှိတယ် အဲ့ဒါတွေကိုလည်းသင်ကြားထားရမယ်တဲ့ဥပဒေတွေကိုနားလည်ရမယ်လေးစားရမယ်လိုက်စားရမယ်လူကျင်ဝတ်တွေကိုလေးစားရမယ်အဲ့ဒါတွေကိုဥပဒေဆိုတာကမသိလို့ကျွလွန်ပြီးတာပါလို့ပြောလို့မရဘူးသူကတိအောင်လုပ်ရမယ်အဲ့ဒါကိုပြောတာဝိနည်းဩစာသူသိခိတော်လောကမှာကြီးပွားတိုးတက်ဖို့အတွက်မြတ်စွာဘုရားဒီမင်္ဂလာတုတ်ကိုအခြေခံအားဖြင့်ဟောထားတာအဲ့ဒါလို့ အချက်လက်တွေပြည့်စုံမှသာလင်အတ္တသမပဏိတိကိုဟုကိုကောင်းအောင်လုပ်နိုင်မှာဖြစ်ပါတယ်တဲ့ဝိနယောစသူသိခိတော်သူပါတိတာစရပါစာလောကမှာလူတွေဆက်ဆံရေးမှာအရေးကြီးဆုံးကဒီအပြောဆိုပဲလောကမှာလူတွေတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့စီယုံမှုဖြစ်တာလည်းပဲပြောဆိုတတ်လို့ပဲကွဲပြားသွားကြတာလည်းပဲအပြောဆိုမတတ်လို့ပဲ ဒီပြောဆိုခြင်းတစ်ခုဟာအမတန်မှထိရောက်တယ်ဒါကြောင့်မို့သူပါတိတာစရာဝါစာစကားကောင်းကောင်းပြောထပ်ထပ်ရမယ်ဒါဖြင့်စကားကောင်းပြောတယ်ဆိုတာဘယ်လိုဟာမျိုးပြောတာလဲလို့ဆုံးလို့ရှိရင်မြတ်စွာဘုရားကဟောထားတာလေးတွေရှိတယ်စကားပြောတော့မယ်ဆိုလို့ရှိရင်စကားဆိုတာပါဇက်ဆိုတာစကားပြောဖို့နဲ့စားဖို့ထားတယ်လို့ဆိုတာဟုတ်တယ်ပါဇက်ရဲ့အတုံးချတာကစကားပြောဖို့နဲ့စားဖို့ပဲသို့သော ပြောစရာဆိုစရာတွေဟာစီကံကလနာမရှိရှောက်ပြောလို့ရမလားလို့ဆင်မရဘူးတဲ့။မြတ်စွာဘုရားကသူ့ဘာတိတ္တကောင်းတဲ့စကားမျိုးဖြစ်အောင်ဘာလုပ်ရမလဲဆိုတော့စီကံကျက်ထားတာကကိုယ့်ကိုယ်ကိုဒိဋ္ဌန်ထားကာလေနဝက္ခာမိနောအကာလေနငါစကားပြောရင်ပြောတဲ့အချိန်မှာပြောမယ်မပြောတဲ့အချိန်မပြောပါဘူး။ဟုတ်လား။အပြစ်လို့တော့ဆိုရင်စကားကောင်းမဲ့ဖြစ်စေမပြောတဲ့အချိန်တော့ပြောပြီးလို့ရှိရင် စကားကောင်းမဖြစ်တတ်ဘူးပဲဒါကြောင့်မို့စကားပြောရင်ပြောတဲ့အချိန်ပဲပြောမယ်မပြောတဲ့အချိန်မပြောဘူးပြောတဲ့အချိန်မပြောတဲ့အချိန်ဆိုတာတော့အသိဉာဏ်နဲ့ရွေးချယ်ရမယ်ပေါ့အေးပြောတဲ့အချိန်ရောက်လို့ပြောပြီဘယ်လိုပြောမလဲဆိုလို့ရှိရင်တန်နေနဝက္ခမိနောဖုသေနရှင်ကြီးကြီးပြောမယ်ရိုင်းရိုင်းဆိုင်ဆိုင်မပြောစကားဟာပြောတဲ့နဲ့စကားပြောပြီမဲ့လို့ ရှင်ကြီးကြီးမပြောဘဲနဲ့ရရင်ဆိုင်ဆိုင်ပြောလို့ရှိရင်ထိုးစကားကဘာကောင်းမဖြစ်ပြန်ဒါကြောင့်မို့ရှင်ကြီးကြီးပြောမယ်ရရင်ဆိုင်ဆိုင်မပြောဘူးအေးရင်ကြီးတဲ့စကားတိုင်းမှန်မှန်ယွင်းယွင်းနေဆိုရင်အသုံးဝင်မှုဒါကြောင့်မို့မြတ်စွာဘုရားဖူတေနဝက္ခမိနောအဖူတေနမှန်တာပဲပြောမယ်မမှန်တာမပြောဘူးတဲ့အေးမှန်တိုင်းကောင်းသလားလို့ဆိုတော့မှန်တိုင်းမကောင်းဘူးအကျိုးရှိမှကောင်းတယ်ဒါကြောင့်မို့
ကိုပြောတဲ့စကားတစ်ခုဟာအထိပ္ပယ်ရှိရှိနဲ့အကျိုးစီးပွားကိုဖြစ်ပေါ်စေနိုင်တဲ့စကားမျိုးပြောရမယ်။ကောင်းကျိုးချမ်းသာကိုရရှိတဲ့စကားမျိုးဖြစ်เสีย။ဒီကောင်းပြီအဲ့ဒီစကားမျိုးကိုပြောပြီဆိုတဲ့အခါစိတ်ထဲကဘယ်လိုနှလုံးထားရမလဲလို့ဆိုရင်မေတ္တာစိတ်တည်နာဝက်ခါမိနောဒေါသံတရော။မေတ္တာစိတ်နဲ့ပြောမယ်တဲ့ဒေါသစိတ်နဲ့မပြောဘူး။တချို့ကစိတ်ဆိုးနေမှဒေါသထွက်တာမဟုတ်
cookie pioja, a chon ne mare, no? Chujo dada li pioja in the gagam hofu. A twin say daga amada ye chile, no? Mita say never, piome, ammonia, and mabiobu, lo sure.
อ๋อที่สกาเนี่ยปัตตะละเนี่ยเองงาเลเจ็ดได้โกโก้เทฉันทาโลษิยตุบะติตาวาสาဖြစ်တယ်ဒီတိုင်းไล่นําเลยဆိုလို့ရှင်တကယ်မင်္ဂလာရှိနေမှာပါလူတိုင်းလူတိုင်းဒီစကားပြောတာเนี่ยတယ်မယ်မင်္ဂလာရှိသွားပြီเนาะမင်္ဂလာရှိတယ်ဆိုတာအောင်မြင်တာကြီးပွားတာကိုလုတ်တဲ့ခေတ်ဆက်တခုအောင်မြင်ကြီးပွားသွားတာကောင်းပြီသူပါတိတာစရာဝါစာဒါအကောင်းဆုံးပဲလို့မြတ်စွာဘုရားကဒီလိုဟောတယ် แกก้าวอยู่ลุบัวมากูตะอู้เดียวเนี่ยอตันไว้เนี่ยมาดีโลนี่တော့လူတွေမှာအတိအတိတာဝန်ဝတရားတွေဆိုတာရှိတယ်အဲ့ဒီတာဝန်ဝတရားတွေကိုမဆောင်ရွက်ရင်မရပြန်ဘူးဒါကြောင့်မို့မြတ်စွာဘုရားကမာတာပိတုဥပဋ္ဌာနာပௌဒ္ဓထာရတသင်္ဟောတဲ့လူတိုင်းလူတိုင်းဟာအမေဖေမရှိပဲလောကကြီးကိုရောက်မလာဘူးအဲ့တော့အမေဖေပေါ်မှာ ကိုပြည့်စုံရမယ့်တာဝန်ဝတရားတွေရှိတယ်ပေါ့အဲ့ဒီတာဝန်ဝတရားတွေဟာအခုကဘာကြီးမှာကြီးမယ်ဆိုလို့ရှိရင်ကဘာရှိလူတိုင်းလူတိုင်းဒီတရားဟာလေးလေးစားစားလိုက်နံနေကြသလားဆိုမလိုက်နာကြတော့ဘူးခုတဖြည်းဖြည်းခွာသွားကြပြီအနောက်တိုင်းကလူတွေကဆိုရင်သာသမီတွေကဆက်ရှင်နှစ်ဆိုပြီးမိဘရင်ခွင်ကခွာသွားကြပြီမိဘနဲ့ပြန်တွေ့ဖို့ဆိုတာသူတို့ဟာနယူးယားတို့ခရစ်စမတ်တို့ကတ်ကလေးပဲပို့တဲ့အချိ
ตาวอดิยาริเป็ดกั่วลาเดตบอตะคูบ่เนาะเอ้อลูกริผิดลาจาพี่เออแล้วญาติมาโลตาวอยู่ราบิโอบ่ရှိတော့ဘူးเออยัสสอพยาก็ดาโกอเลเนี่ยสุสานดีตะคูมามาตาปิตุอุปัฏฐานะทําไมเพิงโกปิสุโลช่วยอ่ะมั้ยสุดาลูกริเนี่ยตาวอดิยาตะคูพ่อยิโรสิ 24จอนี่တော့သူမလာနိုင်ဘူးသူတခြားညင်မတွေလည်းရှိတယ်ဒါပေမဲ့တခြားညင်မတွေကသူ့လုပ်တွေနဲ့သူမလုပ်နိုင်ကြဘူးသူကတော့သာသနာပေါင်းဝင်ပြီးတော့တီလာရှင်ဝတ်ထားတယ်ဝတ်ထားသည့်အတွက်ကြောင့်သူကလည်းညီးတယ်တာဝန်တွေမယူနိုင်ဘူးပေါ့သူတရားပဲသူလုပ်ချင်တယ်ဒီနေ့ဇာလာတင်ရတာမတင်နိုင်ဘူးဆိုတော့ဘုန်းကြီးကသူတယ်လီဖုန်းဆက်တော့လှမ်းပြီးတော့အားပေးစကားပြောတယ် ဒါမိဘနှစ်ပါးကိုပြုစုလို့ကြွေးတယ်ဆိုတာအလွန်မောမြတ်တဲ့မင်္ဂလာတရားပါဘုရားလောင်းတော်တွေဟာကိုကျိုးကိုစွန့်ပြီးတော့မိဘကိုပြုစုလို့ကြွေးကြတဲ့ပုံမြင်တွေပုံဝှထုတွေငါးငါးစားထဲမှာရှိပါတယ်အမတန်မောမြတ်တဲ့ဒါလည်းကုသိုလ်ကောင်းမှုလုပ်ငန်းတစ်ခုကိုလုပ်နေတယ်ကိုဆောင်ရွက်စရာလုပ်ငန်းတစ်ခုလုပ်နေတာပါလို့တရားမှုလာမတဲ့ရဒီနေ့ဇာလာမတင်ရပါပဲဘာနဲ့စရာမလိုဘူးကိုလုပ်နေတ
ဘုရားကိုဘုပြုစုလုံးကျွေးမှုဆိုတာတွေကလေဟင်းလာတယ်ပေါ့ဒါကြောင့်မြတ်စွာဘုရားကလောကမှာလူတွေဟာကိုယ်ဝတ္တရားတွေကိုတာဝန်မဲ့လာပြီဆိုလို့ရှိရင်ခြေပွားတုတ်တက်မှုလမ်းကြောင်းကဖေးချော်လာတာပဲမင်္ဂလာလမ်းကိုမလျှောက်လမ်းကြတော့ပဲနဲ့လမ်းဆိုးတွေကိုလျှောက်လာကြတော့ဒုက္ခရောက်မှာပေါ့နော်ဒါကြောင့်မို့လို့မြတ်စွာဘုရားကတိုင်းတိုင်းရမယ်ချူတီဆိုတာမိဘရှိတဲ့ပုဂ္ဂိုလ်ကမိဘကိ
tên ho. In ao yên đạo giả luôn đạo nèm yên nèm nèm bô gù đi ha. Go down ngô đi ao go sang yên dạo yên chị đê sơ rao. Ta family society yên nhìn nhu mù đê mía sọ vya hô tà. U mè gọi tay mẹ bia. No mi đa zu ha bò wak hi yu lê dwebi ra sao giả. In nèng anh yari giả bô đa ra ra ta tên ho sơ a long an nèm đô avi. Tai bò sơ a mẹ chá mẹ giả lâu giả hết thru. No? A khu tòa giả yên dwe nì đê, tòa mẹ giả yên khoa lại giả đê. Thì lưu nè tòa giả yên dwe lại đê, hô lưu nè tòa giả yên thát dwe lại đê. Thì dù dù mà tên khí mà sai giả đạo vũ, cô lăng cô xong nì đê, sợi bông giả miêu đi, nhá gì nó cảm hòa bó lạ. Đã, mẹ ngà là đê áo vũ mẹ quẹp chú lạ đê, ở tùy đi lô cà gì mà bó lạ đê, sợi tòa vũ chọp giả lạ, nó. Thì đá giả vũ, mẹ sọp giả đá, mang gà nè là nhau ngà đó, bố đá thả ra tạ tên hò. Bố vã khí yì mà lê đuê là vì sô lô xì nhé, ạ bia ạ nà, thao cụ bíu ạ mẹ, tên gà hạ, chì mèo đê sô đà phá bíu rà lê. Chì mèo đê sô đà, nì lan lê đuê xì. Nàm ạ nè gà, thà nà, bê rà gà nà. Nàm ạ nè gà, bì ạ vã sà. Chân nà rê sà gà mì u bíu rà. Nàm ạ tông gà, ạ thà sà rì yà, kì sà vì sà gù, sòng yếp bì rà.
Nama lega, tamana dada, kune tanu tabido sasana. Era ha ting halo kor. Ting awatu lega. Susi tare, duria deone dea. Medan no yo susi busura. Dona do, pezen gandinau, pea kayare. No. Peon kayo nere meyabu, palo arosu. Shine in a jangyar as a gamu, joy in a city kaita, tajamu, chinares and gabio ame. Eh, two low go low, quajan quajan tabi, wimelo, who solution, leve, say tati, chadate, tajamu, two low go low, majuvene, two gaysashi and a wine loaded, go gaysashi and a wine loaded, atasaria. Now, Vira, go net handu tam, the chua look down low daswa. Tin baby, the sasana, muri, chilla, lucien. Don't do midda, jetta de Tajamu. Buddha Tarada thing horse, Tarigo Piolura, no? The cool at him, hofu. We did top and a little cool at him, Buddha Tarada thing home, hofu. Chinares and Gabioame, oh, Kesavisa Shin, Sawyer Piame, Gunedanuta Sasame, so. Edelu, Pondin Sasan Yipsi. Family society, so that Lu for CG to Kuha, Kainai Mama Yipsitonani. Kaimani Ridwaja, and everybody Jaya Lare Kaja, Supi don't land Nainabo, Janya Kananabo, Dog up Chisiasuine, why be up Chisin Bede? Lusura de Outesuin, Angade Bo, Amyane, a dying wine essay, and Ari B. Lavido, Kakari with Jolanine. Tari with Yisubi, yes of ya, Hotara, Buddha Tara that thing ho. And Nagula sa commander. Alone load air comma, did it that low for load. Go loady look up Jadanari, Kanakana, that time you must see Yahoo Lusulu. The Joa a logo, Madame Loady Dreja, Jadana del Aram Yuri Chide, Josa Atomu, Yon Edi Dreja, Jadana del Aram Yuri Chide. So other who the cool loaded so Lucian, who says as a low for load at Pali Velolo. Mame, me beta as Abu, says it as a no. เบเกซาเวဖြစ်ဖြစ်ပေါ့အိမ်မှာတကားပိတ်တာကစပြီအကုန်လုံးစိစိဆတ်ဆတ်လှုပ်လို့ရှင်ဘာမှပြဿနာမှာဖြစ်နိုင်ဘူးတချို့ကအဲ့ဒီအမှတ်တမဲ့လှုပ်လိုက်ပြီဆိုလို့ရှင်အဲ့ဒီကနေအမှတ်တမဲ့ကနေပြီးတော့ပြဿနာတွေတက်တက်လာတတ်တယ်ဒါကြောင့်မြတ်စွာဘုရားအနာကုလကမ္မန္တာကိုလှုပ်တဲ့အလို့ဟာစိစတ်တေချာတဲ့အလို့မျိုးလှုပ်ပါလို့ဒါမြတ်စွာဘုရားကအခြေခံကနေစပြီးတော့မင်္ဂလာတရားတွေကိုခ
ဒီလိုလောကမှာလောကထာလေးတွေဆက်ပြီးတော့ပြောဘူးနော်ဒါနင်းစဓမ္မစရိယာနင်းစညာတကနင်းစသင်ခေါ်တယ်လှုပ်တဲ့လှုပ်ထိုက်ထာလေးတွေကဒါနဆိုတာပေးတာကဏ္ဍဆွမ်းတာကျဲတာပေးတာကဏ္ဍဒါနလို့ဆိုလို့ရှိရင်ဟိုအလူကြီးတန်းကြီးလုံးမှာဘုန်းကြီးကျောင်းတွေလူမှာဒါနတွေလုံးမဟုတ်ဘူးကိုယ်အိမ်ဒီနာချင်း ဟင်းဒီတစ်ခွက်ပေးတာကစားစားစရာလေးတွေပို့ပေးတာကစားလက်ဆောင်လေးတွေပေးတာကစားဌာနပါပဲအကုန်လုံးဟိုမှာပဲတရားစာအုပ်လေးတွေဝေးမယ်တခုလုပ်ပေးမယ်နော်ဌာနပေးတာကဏ္ဍလေးတွေဌာနင်းစဓမ္မစရိယဆိုတာကုချင်းတရားနဲ့ပတ်သက်လာလို့ရှိရင်ဟိုကုသကမ္မပဋ္ဌာန်းတရား၁၀ပါးကိုကျင့်သုံးရမယ်ဓမ္မစရိယဆိုတာကုသကမ္မပဋ္ဌာန်းတရား၁၀ပါးကျင့်သုံးနေဆိုတော့ သူတက်ကိုတက်ချင်းကရှောင်းခြင်းနဲ့သူ့ဥစ္စာခိုးခြင်းကရှောင်းခြင်းနဲ့သူတစ်ပါးသားမြတ်ဆောင်ကားခြင်းကဒါတွေကအမတန်ယိုးနေပြီမဲ့လို့တိတ်အဓိကကြတဲ့တရားတွေပဲလူလောကမှာနော်လူလောကမှာတိတ်ပြီးတော့အဓိကကြတယ်ဒုစရိုက်၁၀ပါးကရှောင်းခြင်းပြီးတော့ဒုစရိုက်တရားတွေကိုကျင့်သုံးတာဓမ္မစရိယလို့ခေါ်တယ်အေးဓမ္မစရိယကျင့်သုံးနေတဲ့ပုဂ္ဂိုလ်တရားဟာဘယ်လိုမှဟိုဘဝခရီးကိုရှောက်လန်းတဲ့အခ
ဆွေမျိုးဆိုတဲ့နေရာမှာဒီကိုနဲ့အမျိုးတော်တာကဒါအနည်းဆုံးဆွေမျိုးလို့ပြောရမှာပေါ့ဆွေမျိုးဆိုတာကိုချက်ကြည့်လိုက်မယ်ဆိုရင်တိုင်းပြည်တစ်ပြည်လုံးဟာကိုဆွေမျိုးပဲဥပမာပဲမြန်မာဆိုလို့ရှိရင်မြန်မာလူမျိုးတွေဟာအကုန်လုံးဟာကိုဆွေမျိုးဖြစ်သွားပြီပေါ့ဟုတ်တချို့ကအမျိုးချစ်တယ်ဆိုတာဟာကိုသားတို့ကိုသမီးတို့ကိုတူတို့ဘာတို့ဒါမျိုးတွေလို့ဒီလိုကြီးမဟုတ်ဘူးเนาะအမျိုးဆိုတဲ့နေရာမှာကိုလူမျိုးဆိုတာပါပါတယ်ပေါ့အေးအဲ့ဒါလို့မိမိရရှိလာတဲ့မိမိဘက်ကနေပြီးတော့ညာတကာနေစတဲ့ခေါ်ဆွေတွေမျိုးတွေကိုထောက်ပံ့နေဆိုတာ
ထောက်ပံ့နေဆိုတဲ့နေရာမှာပေးရကန်းတာတစ်ခုတည်းမဟုတ်ဘူးခုနပြောတာလို့သင်္ကားဝတ္ထုတရား၄ပါးပဲလောက်ဆရာရှိတာသွားလုပ်ပေးတယ်ကုညီဆရာရှိရင်ကုညီတယ်ဌာနုထားဆက်ဆံတဲ့ဟောတာတွေကညတကာနဲ့စတင်ဟောပဲဟိုအိနီနာချင်းဖြစ်စေဆိုင်နီနာချင်းဖြစ်စေအလုပ်တူလုပ်တဲ့ပုံကိုယ်တွေပဲဖြစ်စေအဲ့ဒီပုံကိုယ်တွေကိုကုညီထောက်ပံ့ပေးရမယ်တဲ့ဒါမင်္ဂလာရှိတဲ့လောက်ရတည်ပဲလို့
ကိုယ်ကိုနှိမ့်ကြသွားစေတဲ့အလုပ်ကိုပါပလို့ခေါ်တယ်ပါပဆိုတာနှိမ့်ကြသွားစေတဲ့ဒါလုပ်ရင်ဒီဘဝမှာလည်းနှိမ့်ကြတာဥပမာလူတယောက်ဟာဆိုတော့သူများပစ္စည်းကိုမတရားမတရားယူလိုက်ပြီဆိုတဲ့ဒီလူရဲ့ခုံတိတ်ခါနှိမ့်ကြမသွားဘူးလားနော်လိမ်ပြောလိုက်ပြီဆိုရင်လည်းဒီလူဟာတိတ်ခါနှိမ့်ကြသွားအဲ့ဒါလို့နှိမ့်ကြသွားစေတာနောက်ဘဝအပေကြတာကနောက်မှ ဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့တိတ်ခါကြသွားတယ်အဲ့ဒါလို့နှိမ့်ကြသွားစေတာနောက်ဘဝအပေကြတာကနောက်မှဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့တိတ်ခါကြသွားတယ်အဲ့ဒါလို့နှိမ့်ကြသွားစေတာနောက်ဘဝအပေကြတာကနောက်မှဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့တိတ်ခါကြသွားတယ်အဲ့ဒါလို့နှိမ့်ကြသွားစေတာနောက်ဘဝအပေကြတာကနောက်မှဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့တိတ်ခါ
ဆိုတော့ခုခေတ်စကားနဲ့ပြောလို့ရှင်အုံနောက်ပုံမှန်ဖြစ်မလာနိုင်တော့ဘူးသူတွေးတဲ့အတွေးခေါ်တွေကမာရဲလာနိုင်တယ်ပေါ့မာရဲလာတဲ့ပုဂ္ဂိုလ်တယောက်ရဲ့အတွေးခေါ်ကလောကကြီးကိုဘယ်လိုမှအကျိုးမပြုနိုင်သူရဲ့ကောင်းကျိုးချမ်းသာကိုလည်းပဲသူမဆောင်ရွက်နိုင်ဘူးအများရဲ့ကောင်းကျိုးချမ်းသာကိုလည်းမဆောင်ရွက်နိုင်ဘူးဒါကြောင့်မလို့ဒီကနေ့ခေတ်မူရဲ့စေဝါဆိုတာဘယ်နိုင်ငံကမှ
ถ้าจะบอกลูกถ้าเอาเลยไปชาวเน็ตเนี่ยลูกสุดท้ายสอบยาหอดาเอริลูกชาวไล่มาคนนั้นก็กูบอกว่าหลังจากที่กูชาวเน็ตชาวตันไหนมาพิบานเลยถ้าเชื่อกันไปงั้นยศสอบยาหอดาลูกรู้กันมาที่เส้นเราเยาว์ตัวพิเศษถ้าลูกรู้กันลูกตั้งมาจ่าเลยลูกรู้กันลูกตั้งมาจ่าพิที่เชื่อมาเป็นไงล่ะเดี๋ยวเราพิสูจน์ตัวพิเศษถ้าลูกรู้กันตั้งมาบุกเรียลูกรู้กันลูกพิสูจน์ตัวจ่า เออลูรอลูกองเชิดตัวไปแล้วเสด็จเส้นเดียจะมาละเสด็จเส้นเดียชาวบูจาโรปูบีโรกูกูลูจิลูกองเชิดยาวบาลวามเลยสิคาร์โรซาลีวาโดซาตันเดอทีซาเกตินยูดาถ้าลูจิลูกองนี่ยืดด้วยเลยตัวตามมาบอกเลยยืดด้วยมั้งคาร์วาลีซาดัดเดียเปียนันลีซาดัดเดียเนาะคาร์วาเดียสีเดียสวาลีซาดัดเดียนี่วัดด้า มามาหน้ามาท้าวกูว่ายารูปเราเมียเมียพี่เสียวสาวเราชนะชนะแต่เมียเนี่ยเสียสันเนี่ยข้ามามามาหน้าสุรามชิวนิวัตต์ลิซ่าไม่ปกุลิซ่าเลยจุดที่เลยเสียสันเนี่ยโอ้แต่ที่เดียสีเลยปกุลิฮะเมื่อเราลำมาบอกมาชาวลันนี่เลยปกุลิเว่ถ้าจะมุ่งมีอะไรเช็คให้มุ่งดีกว่าเลยไม่ตุรยาจาเลยตันดูที่สักเกตินยูดาสว่าตันดูที่สุราจาระ ดูแล้วก็มาดูดีฮะยองเย็นเต็มมืออ่านเนี่ยจ้าเลยบ่ยองเย็นเต็มมืออ่านเนี่ยจีก็จ้าดีด้วยจ้าวยองเย็นมือสุราอ่ะเด็กเบ้ก็มามาเสียยองเย็นมือสุราก็สีวายมาดูเชียบูเป็นยังไงมาดูเชียบูก็ยาร่าลีเนจีนั่นมาที่เราสุรามาเข้าฟูเนาะยองเย็นมือสุรามายองเย็นมือสุราเอ็มมาสุวาสุเช่นเช่าทารุสินเอรีเนี่ยชูซาจิน ชูเช่าทารุสินเอรีเนี่ยเช่นซาจิมันก็กูไม่ยองเย็นเลยบอกว่ามีบุญเจ้าเนี่ยมาเรียนไม่ทุกข์ยาวทุกตัวยองเย็นเลยด้วยเจ้าเนาะเอเยนว่าเด็กข้าเจ้าเลยโอ้อันยามาทำไมไม่ทายงานในวิโรงเงียบดีมาบาลเลยเงียบดีตัวสาวมาสุดชัดตัวเราเอาไปเอาอย่าไปเหรอไอ้ดาวเจ้าตัวเราเลยเจ้าไอ้เราไม่ยองเย็นในเนี่ยบอกกูที่บอกเนาะยองเย็นสุดเลยสิเด็กข้าเยาว์เด็กกูเลยเด็กข้าเยาว์เด็กป่าวจริงอะไรเด็กข้าเยาว์เด็ก เอออะไรจะมาลุยศพยังอ่ะอีผ่านไปสิบสี่ยังเยอะมาเรียเสียรอยังเยอะเลยสุดาจ้าวยาเลยมั้งนะมาเรียเสียรออังงั้นข้างงั้นเลยจุยไลน์เนี่ยอีซาจีราบกว่าทีนี้ขับบ่บ่เลยเช่นไรอียิงอับยีราบกว่าทีนี้
ပြောပြောလေးချက်ပေးလိုက်လို့ရှင်လေဒီနေ့မြန်မြန်အစာချေတာပေါ့။ဟောမာမာလေးချက်တော့လေတောင်းတောင်းလေးစားရတာပေါ့လို့ဒီလိုပဲအမြဲတမ်းသူကကောင်းတဲ့ဘက်ကကြီးပဲတွေးတယ်နော်။ကောင်းတဲ့ဘက်ကကြီးပဲတွေးတယ်။အဲ့ဒီကောင်းတဲ့ဘက်ကတွေးတာရှိတဲ့နဲ့ကျင်တဲ့တဲ့ဘောပဲ။ဟိုအင်္ဂလိပ်ပုံမြင်လေးထဲမှာပါတဲ့အင်ဂျင်ဒရိုက်ဘာမီးရထားမောင်းတဲ့လူတယောက်ရောင်ရဲတင့်တယ်ဘူးကလည်း
ြစ်သူတို့ကအဆိုးပဲတော့မှမပြောဘူးတဲ့အကောင်းကြီးပဲပြောလို့ရှိတယ်။တကယ်ချင်းတွေကအင်းဒီတစ်ခါတော့ကွာဒီကောင်ခြေတော့ဖြတ်ရပြီ။ तू ဘလို့များအကောင်းပြောမလဲ။သွားနားထောင်ကြ။ဆေးရုံသွားပြီးတော့ကဲမင်းဘလို့များအကောင်းပြောမလဲပေါ့။မင်းခြေတော့ဖြတ်ရပြီ။မင်းဒုက္ခရောက်နေ။ဘလို့များအကောင်းပြောမလို့ဆိုဟိုလူကပြုံးနေတယ်။ပြုံးပြီးတော့တကယ်ချင်းတို့ရေငါ့ရဖနက်ဖက်ဖိုးတက်တာသွားပြီ။ခါတိုင်းဖနက်နှစ်ရံနှစ်ဖက်ဝယ်ရတယ်အခုတစ်ဖက်ဖိုးတက်တာသွားပြီလို့သူကပြောတယ်အကောင်းဘက်ကပဲတွေးတာကိုပြောတာနော်အဲ့ဒါတန်တုဋ္ဌိရဲ့သဘောလေးတွေပဲရှိတဲ့နယ်ကိုကျင့်တတ်နိုင်တာပြောတယ်နော်ကောင်းပြီအဲ့ဒီလိုကျင့်တတ်နိုင်တော့ဘာကျိုးရှိတုံးဆိုစိတ်ချမ်းသာတာပေါ့ရှိတဲ့နယ်မကျင့်တတ်တဲ့ပုဂ္ဂိုလ်ကဘယ်တော့မှစိတ်မချမ်းသာဘူးလေမကျင့်တတ်သည့်အတွက်ကြောင့်သူ့မှာဘယ်တော့မှလိုဘပြည့်တယ်လို့မရှိဘူးသူများကိုဒုက္ခမပေးခြင်းနေကိုယ့်ဘာကိုယ်မကျင့်မနှက်ဖြစ်နေတယ်အဲ့ဒီလိုလူမျိုးဒါကြောင့်မို့တန်တုတ်ထီကတိညုတာဆိုတာဒါကတော့သူတော်ကောင်းတွေရဲ့အထိမ့်မှတစ်ခုလူတယောက်လူတွေဟာလွယ်လွယ်နဲ့ကျေးဇူးတင်ပါတယ်ပြောလို့ရှိကြတယ်သို့တော်တကယ်ကျေးဇူးတင်တတ်တာတကယ်ပညာရှိမှတကယ်သူတော်ကောင်းအမှကျေးဇူးတင်တတ်တယ်တကယ်ကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်ကြလို့ရှိရင်တော့အမတန်မှတကယ်ကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်ကအမတန်ရှားပါတယ်နော်ကျေးဇူးသိတတ်ရမယ်ကျေးဇူးသိတတ်ဖို့လိုတယ်ဘုန်းကြီးတို့ဟိုတဲ့နဲ့မှာမြန်မာရာဇဝင်ထဲမှာကျော်စွာမင်းကျော်စွာမင်းရဲ့လူယုံတော်ကခင်ညိုဆိုတာယေရှုတည်တတ်တဲ့နေရာမှာစံပြထားရမယ့်ပုဂ္ဂိုလ်တယောက်ပဲစကိုင်းဘက်ကအသင်ခရာဆောယမင်းကိုလှုပ်ကြံခိုင်းလိုက်တာသုံးရက်တီတီတော်တယ်မှာပုံပြီးတော့အစာမစားရဘူးတနေ့တော့အသင်ခရာဆောယမင်းကနတ်တင်ထားတဲ့ထမင်းပွဲလေးတွေ့တော့အဲ့ဒီထမင်းကိုစားအဲ့ဒီနေ့ညပဲအသင်္ခရာစောယမင်းရဲ့နန်းတော်တဲကိုဝင်မိပြီးတော့အသင်္ခရာစောယမင်းကိုလှုပ်ကြံမလို့တန်လျက်တားကိုဆွဲထုတ်ရင်မစင်းစားတော့ဆိုဩသူထမင်းငါစားထားတာငါထမင်းမစားရတာသုံးရက်ရှိပြီဒီကလေးသူထမင်းစားထားတာငါထမင်းရှင်ဖြစ်နေပြီတတ်လိုက်ရင်ငါထမင်းရှင်ပြမားရရောက်တော့မယ်ဆိုငါပဲဘယင်ကမတတ်ခဲ့လို့တတ်ခြင်းတတ်ပါစေငါတော့ထမင်းရှင်ကိုတော့မပြမားဘူးဆိုပြီးအသက်ဆွန့်ပြီးတော့ပြန်သွားတာနော်အသင်ခရာစောယွန်းကင်တဲ့တန်လျက်ဓာတ်ကိုတော့တက်တည်ဖြစ်ယူသွားတယ်။ဟိုရောက်တဲ့အခါငါးစီရှင်ကျော်စွာကမင်းငါခိုင်းလိုက်တာပြီးပြီလားဆိုတော့အကျိုးအကြောင်းပြောတယ်။ဘယင်ကလည်းစိတ်ထားကောင်းတဲ့အတွက်ကြောင့်ဟာသိသ္စာရှိတဲ့လူပဲယေရှုသီးတတ်တဲ့လူပဲဆိုပြီးတော့သူ့အပြစ်ထံမပေးဘူး။ဟောအဲ့ဒီလူပေါ့လောကမှာယေရှုသီးတတ်တဲ့ပုဂ္ဂိုလ်ဟာအမတန်မှတန်ဖိုးရှိပါတယ်ပေါ့။တန်တုတ်ထီစခတိညူတာဒါလည်းပဲအမတန်ကောင်းတဲ့မင်္ဂလာတစ်ခုပဲတဲ့အေးကောင်းပြီဒီလိုဆိုတော့လူကြီးလူကောင်းဘဝရောက်သွားပြီရောက်သွားတဲ့အခါတိတဲ့အဆင့်မြင့်ပြီးတော့တန်တရာဟုတ်ကလွတ်ဖို့ကြိုးစားကြမယ်ဆိုလို့ရှိရင်ညဆော်ပြားကဆက်ပြီးတော့ဟောထားတာတပောစဗျမစရိယင်စအရိယသစ္ဆာနာထတနာဟောခန္တီစသောစတတတမနာနေစထတနာဟောအဲ့ဒီတန်တုတ်ထီတရားတို့ကတိညုတာတရားတို့ရှိပြီးတဲ့နောက်မှာလောကလူတွေဟာဘာလို့လို့တိခဏ်မှုလိုအပ်တယ်လောကမှာတိခဏ်နေဆိုတာတဦးတယောက်ကလာစော်ကားလို့တိခဏ်တာရှိသလိုအလုပ်တစ်ခုဥမာပဲတရားအထုတ်တယ်မအောင်မဖြစ်ကြိုးစားတာဒါလည်းတိခဏ်တာလို့ခေါ်တယ်ပေါ့အဲဒံအပူရန်ယာစီဥရုဒံစသည်ဖြင့်တိခဏ်တာတွေဟာအကုန်လုံးတိခဏ်နဲ့ထဲမှာပါတယ်ပေါ့အဲ့ဒီတိခဏ်မှုဆိုတာရှိရမယ်ခန္တီစသောဝစတတာပြောလို့ဆွဲလို့အကြံပေးတဲ့အခါမှာလွယ်ကူတဲ့ပုံကမျိုးဖြစ်ဖို့လိုတယ်တဲ့မလွယ်ကူဘူးဆိုရင်ဒီပုံကိုတော့ထပ်ဘူးမှမပြောချင်တော့ဘူးပေါ့ဒါမပြောအကြံပေးမခံရဘူးဆိုရင်ဒီပုံကလမ်းကြောင်းလွဲနိုင်တယ်ပေါ့ခန္တီစသောဝစတတာတမနာနေစထတနာဒါသူတော်စင်သူတော်မြတ်တွေကိုလည်းပဲမကြာခဏစိတ်ကတွေးဆုံခြင်းဖြင့်အမှန်တရားတွေကိုသိရှိနားလည်နိုင်တယ်လို့ဒီလိုဆိုလိုတာနော်အဲကောင်းပြီကိုကိုရိုင်းကျင့်ပြီးတော့တရားဓုတရားမြတ်ရဖို့ရအတွက်ကြတော့တပောစဗျာမစရိယင်စအရိယသစ္ဆာနာထတနာဆိုတော့တပဆိုတာအဲအမတန်မှ
ဟိုလူဘွားကနေခွာဆောင်ပြီးတော့သာသနာပံဝင်တဲ့အကျင့်မျိုးပေါ့ကိုကျင့်သီလတွေနဲ့ပြည့်စုံအောင်လုပ်မယ်ဖြံပါစရိယမြတ်တော်အကျင့်ကိုကျင့်တယ်ဆိုတာမဲခင်ရှိပါအကျင့်တရားကိုကျင့်တယ်အဲ့ဒါလို့ကျင့်လိုက်လို့ရှိရင်ဘာရမှာမလို့ဆိုရင်အရိယသစ္စာနာဓတနာသစ္စာလေးပါးကိုသိမြင်နိုင်တယ်အဲ့တော့အထက်ကရာမှာတော့အမျိုးဆုံးဖွင့်ထားပြီမယ်ဒီနေရာမှာအရိယသစ္စာနာဓတနာသစ္စာလေးပါးကိုသိတယ
ဒီနေရာရောက်လာပြီဆိုလို့ရှိရင်တောင်ဘဝခရီးအတွက်အမြဲတမ်းဆိတ်အေးသွားရတဲ့နေရာမျိုးရောက်သွားပြီပေါ့နောက်တစ်ခါဒီတဲ့အစင်းမြင့်သွားလို့ရှိရင်နိဗ္ဗာန်တသိကိရိယာဆိုတောတာပန်ဖြစ်ပြီတဲ့နော်တက္ကရာကအနာကယဟနာဆိုတဲ့အစင်းကိုရောက်သွားပြီဆိုလို့ရှိရင်နော်နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတာဖြစ်သွားပြီပေါ်ဝါမှာဒုက္ခဒုက္ခတွေတွေ့စရာအကြောင်းရှိတော့ဘူးလို့ ဒီလိုဟောလို့ရင်ဖြစ်တယ်ဒီထဲမှာနိဗ္ဗာန်ပြီးတဲ့နောက်မှာဘာလိုအပ်နေသေးတယ်ဆိုဘာမှမလိုအပ်တော့ဘူးအေးနိဗ္ဗာန်ရောက်သွားလို့ယဟနာဖြစ်သွားပြီဆိုတဲ့ပုဂ္ဂိုလ်တယောက်တူရဲ့အခြေအနေကိုမြတ်စွာဘုရားကမင်္ဂလာတုံမှာဏိဂုံးချုပ်တဲ့အနေနဲ့ဆက်ပြီးတော့ဟောတာကဖုဒ္ဓတ္တလောကဓမ္မေဟိစိတ်တံယတနာခံပတိအတောကံဝိရဇံခေမံအေတံမင်္ဂလမဟုတ်တော့မှာအေးနိဗ္ဗာန်ကိုမျက်
တဲ့စိတ်ဟာတုံ့လုံးမှုမရှိတော့ဘူးအတော့ကဘယ်ကိစ္စနဲ့မှပတ်သက်ပြီးတော့စိုးရိမ်စိတ်ဆိုတာမလာတော့ဘူးဝိရစသူ့စိတ်ထဲမှာအငြိအကျေးဆိုတာလောဘဒေါသမောဟစတဲ့အငြိအကျေးဆိုတာဘယ်တော့မှမလာဘူးခေမအနိယခသိဟံနဲ့ခင်းငိမ့်သွားပြီအဲ့ဒီကြလို့ရှိရင်တော့အမျက်ဆုံးမင်္ဂလာတစ်ခုဟာလမ်းဆုံးသွားတာဖြစ်ပါတယ်လို့ဩမင်္ဂလာတုတ်ဟာဘဝခရီးကိုလျှောက်လန်းတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာတဆင်ပြီးတဆင်တဆင်ပြီးတဆင်တင့်တက်ပြီးတော့ကျင့်သွားပုံကိုမြတ်စွာဘုရားဟောတာဖြစ်ပါတယ်နော်အခြေခံကအပေါင်းအသင်းဆက်ဆံမှုကနေစလိုက်တဲ့မင်္ဂလာတရားတော်ဟာဘယ်မှာအဆုံးသတ်သွားလို့ဆိုရင်နိဗ္ဗာန်သစ္စာကိရိယာမှာအဆုံးသတ်သွားတယ်အဲ့ဒီနိဗ္ဗာန်သစ္စာကိရိယာနိဗ္ဗာန်ကိုမျက်မှောက်ပြုလိုက်တဲ့တပြိုင်တည်းရဟန္တာဖြစ်သွားရင်ကြံ့ခိုင်တဲ့စိတ်ဓာတ်ကိုရတယ်ဆိုရင်တောကတွေကင်းသွားတယ်အန္တရာယ်တွေကင်းသွားတယ်ဘေးခတ်သိမ်းတွေအကုန်ကင်းငြိမ်းသွားတယ်ဆိုတဲ့အကျိုးတရားတွေကိုရပါတယ်တဲ့ဒါကြောင့်မို့အဲ့ဒီအကျိုးတရားတွေအကုန်ရပြီဆိုရင်ဣတ္တတိတ္တိကတ္တဝါနသဗ္ဗထမပရာစိတသဗ္ဗထသုထိန်ဂစ္ဆန္တိတန္တေတံမင်္ဂလမௌဒ္ဓမံလို့ယသောဗျာကဏိကုံချုပ်တာဒီမင်္ဂလာတရားတွေအတိုင်းသို့မဟုတ်မင်္ဂလာလမ်းမပေါ်မှာလျှောက်လှမ်းသွားတဲ့ပုဂ္ဂိုလ်တွေဟာလမ်းဆုံးရောက်ထာတဲ့တပြိုင်နက်နော်ဒီမှတ်တိုင်ဒီစခန်းကိုအားလုံးဟာရောက်ရှိကြမှာဖြစ်ပါတယ်ရောက်သွားလို့ရှိရင်သဗ္ဗထမပရာဇိတာဘယ်တော့မှကိုကရှုံးသွားတယ်ဆိုတာမရှိဘူးတပတ်ထသုထိန်ကိစ္ဆန္တိအရာခသိမ့်မှာကိုကပြည့်ပြည့်စုံအောင်နိုင်ခြင်းကိုရရှိနိုင်တယ်လို့ဘုရားမြတ်စွာကမင်္ဂလာတုံးမှာဒီလိုဟောထားတာဖြစ်ပါတယ်ဒါကြောင့်မို့တရားချက်ကသူတော်စင်ပြိတ္တအပေါင်းတို့သည်မိမိတို့ဘဝခရီးမှာမင်္ဂလာလမ်းအတိုင်းမင်္ဂလာလမ်းမပေါ်မှာတို့တွေရှောက်လန်းနိုင်အောင်ကြိုးစားအားထုတ်ကြမယ်လို့ကိုစီကုံကသဘောကျပြီးတော့မင်္ဂလာလမ်းမအတိုင်းရှောက်လန်းနိုင်ကြပါစေကုန်သတည်း